y boaga dana tila waku yeka longi yuwa tania la le ta yui apyala le ta nai ja si da Yo de piano le son
Dukhi Dharata Dukha Musata Yarana Myadama Sya Samaro Yode Myadama Sakoye Shiko Broyado Uzana Ganama Uzaga Sirana Doja Dukhi Dado Ijamaje Changaji Lagi Changa Labadara Changa Bambone Kizo Nechijari Hota Kijavasi Gomari Daga Jaya Se Jaya Lada Kita Siya Daga Biya Andere Yaga Andere Andere Doma Mozata Lumya Jabasi Gomadi Ahamadi Tamara Wada Dugada Mosanadaya Ibarane Nabaha Atina Amanagana Umbagajadina Amadiyami Ashimaya Yadavira Yunanabya Kanamara Bambara Osiyadana Lumyamaya Ajuna Baranago Gomande Aduraga Enachibane Izoba Ubodigayo Sanagamya Kazakayo Sabiya Ashikaya Ahamadina Amadita Yogi Uttama Ukudeni Dhyana Teja Ukandiya Sato Nyati Ji Jango Namadashi No?
ဓမိဓမ္မဂရိကကျော်ဗဒနာဥရိယဆရာတော်စေတခေအရှင်သူမြတ်ကြီးဖရာသာဓုသာဓုသာဓုယနေ့သာသနာတော်နေ့2564ခုနှစ်ကောဇာသက္ကရာ1982ခုနှစ်နေရောလာဇန်17ရက်နေ့2020ခုနှစ်ဇာလ2ရက်နေ့လာနေ့နာမည်ဒုက္ခဤ40ပြည့်တဲ့အချိန်စရဏဒေသကြီးရှိဝမြို့ကြီးဟူလာအောင်စုပါဝိဝဒနာတက္ကသိုလ်အမြဲတမ်းကံဃာယောဂီများသီလရှင်ဆရာကြီးဆရာလေးယောဂီသူတော်စင်ပေါင်းတို့ဟာနေ့စဉ်ဟောပြတဲ့တရားဝဓမ္မတော်မှာယနေ့ဆက်တဲ့ဟောတာကြည်ညိုတရားပူရမယ်တရားတော်ကတော့ကျေးဇူးတော်ရှင်သက္ကပပန္နိတာမောဂုတ်ဆရာတော်ဘုရားကြီးပတိစ္ဆသမုပ္ပါဒေနာဥပနိဗ္ဗာန်ရှိဘိုင်းကဟောပြောမှုချသင်ပြ၍နောက်ပိုင်းကကြိုက်ရာရွေးချယ်လမ်းလေးတွေတရားပြောလိုက်ရရရေးကျလမ်းလေးတဲ့တရားပါဗျာဒီအဲ့ဒီတရားတွေကနာဟောကြားနာကြားကြည့်လို့ဆိုတာဟောကြားမယ်တရားမဟုတ်ဘူးတရားမနာဘူးတရားတော်အရှင်မြတ်စွာဘုရားတို့မြတ်စွာဘုရားရဲ့ပဋိစ္စသမုပ္ပါတရားတော်ကိုယောဂီများသိချင်ရှာဟောကြားဆုံးမသင်ပြတော်မူတဲ့ဘုက္ခုဆရာတော်ဘုရားရှိဥစွာကာရဝနဲ့ခန္ဓာမှာပြုပြီးတော့ရှိခိုးချကာရဝပြုကြရအောင်အလုံးကိုယ်စီလက်ကိုချစ်လိုက်ဆုံးပူဇော်ပေးပါနမောပဋိစ္စသမုပ္ပါဒပဋိစ္စသမုပ္ပါဒဓမ္မဒေဝဒကဓမ္မဒေဝနာဘဗုဒ္ဓကပဋိစ္စသမုပ္ပါဉာဏ်ဥစ္စာကဒေဝနာကာဇဝဟောပြဣဇာဒေဝဘာချပိတိအယာရှင်အားယောတိမြတ်တော်လက်ဆောင်တော်ရှိဘောကရောဟာဤအရှင်ဘုရားမြတ်စွာဘုရားရှင်မဥဒုံကျင့်ချစ်ဖို့ကြရလိုက်ကြပါယောဤသူတော်စင်အပေါင်းတို့ဒီကဲ့သို့မြတ်စွာဘုရားရှိခိုးကုချကာရဝပြုပြီးဒီနောက်မိုးကုတ်ရှင်ဘုရားရှိခိုးကုချကာရဝပြုကြရဟာအလုံးကိုစီလက်ကိုကြည့်ပြီးလိုက်ဆုံးဆုံးပြီးကြပါနမောပဋိစ္စသမုပ္ပါဒဓမ္မဒေဝဒကမောဂုတ်အထေရကပဋိစ္စသမုပ္ပါဉာဏ်ဥစ္စာကဒေဝနာယောဂီအမြတ်ဤထေရဟောကြားဆောင်မှာသင်ပြရတော်မောဂုတ်ဆရာတော်ဘုရားဟာယောဂီများလက်ဆောင်ရှိခိုးတော်ပါ၏အရှင်ဘုရားဘုရားဆရာတော်ဘုရားရှင်မဥဒုံကြီးချရှိခိုးတော်လက်ကြပါယောဂီသူတော်စင်ပေါင်းတို့ဒီကဲ့သို့ရှိဥစွာကာရဝနဲ့ပဏာမပြီးရှိခိုးဥချရောကြပြီးဒီနောက်ကျေးဇူးတော်ရှင်အကမပဏိတာဘုရားဆရာတော်ဘုရားဥပနိဗ္ဗာန်အတိုင်းဥပနိဗ္ဗာန်အတိုင်းပ
ฏิสังขารปัตตินัตเตยเดชนาကိုပုလနာပြသင်္ကာရီအစထားပြီးတော့တံပြန်ရွတ်ဆိုပူဇော်ကြပါစို့မူလနာပြဒေဒုအလာ
Chia se surima. Ade chao chia nga ba. Piso ban jo chia nga ba. Piso ban chao chia nga ba. Naga jo chia nga ba. Ro pipa diviya. Ade chao chia nga ba surima. Piso ban jo chia nga ba surima. Piso ban jo chia nga ba surima. Naga Yujiya Navasurima. Ishishwa Surima. Mula Nabiyara Tatwe, Tisa Naguga Tatwe, Egulaga Tatwe, Ubasaga Tatwe, Utovaga Tatwe, Kala Dumyaga Tatwe, Chia Nasega Tatwe, Robibadiya. Alajyama Surima. Ize ati sorima, pati pati dharana, ira kaya bhavadiya. Dhamma jami sorima, pati dharana. Achie kamera, jaya yuche, lambi dwe, yo badiya. Jaya yuche, lambi dwe deya. Hello, hari apa ini dia lah? Isu baca benda, kama bawa, naga juga sati. Padi bodoh le dong ada lo, bahwa Isya sakit, yo. Kama bahwa aja sakit, padi kami dijujur ya, yo. Oh ya, adi, hari kama bahwa kami hari dia. Kalau aceh campur, tu kue jauh lusuran. Solai, apelibo, lunabo, yamabo nebana. Abelibo, lunabo, yamabo nebana. Sojilah. Abelibo, lunabo, yamabo nebana. Abelibo, lunabo, yamabo nebana. Ada apa? Abelibo, lunabo, yamabo nebana. Abelibo, lunabo, yamabo nebana. Ayo, loga katawari tuan dijada langa, langli tuwe shivare, yo. Langli tuwe shivare dia. Langli tuwe shivare, ini langli tuwe shivare le. Abeli bola, yo. Abeli bola. Lubo na bola. Lubo na bola. Yama bola. Yama bola. Neighbor.
ဗျာ မှန်ရလား မှန်ပါဗျာ လမ်းလေးတွေဟုတ်လားအဲ့ဒီလမ်းလေးတွေကသူပြုရမယ်ကံတရားနိုင်ရှင်းပြီးတော့ကြည့်လိုက်တော့အကုသိုလ်သာ အာဟုတုက ပြုသူမှာ ပြုသူမ ဘာယာအပေလာ ဘာယာပေလာ အကုသိုလ်သာ အာဟုတုက ပြုသူမှာ ပြုသူမ ဘာယာအပေလာ ဘာယာပေလာ ဆိုလား အာဟုတုကပြုသူမသွားရအပေလာအာဟုတုကပြုသူမသွားရအပေလာ မှန်ရလား မှန်ပါဗျာ အကုသိုလ်ကံပြုတဲ့ပုဂ္ဂိုလ်တွေပါတယ်ဗျာဘယ်သွားရမှာလဲ ပေလန်းသွားပါ အပေ ဗျာ လေးကိုသွားရမှာလမ်းကြီးဖြစ်ပါဗျာအဲ့ဒါအကုသိုလ်ကံပြုရင်ဟောဒီမှာကမ္မဘဝပါလေတော့ ဓမ္မဘွားပါဗျာ ဘဝပြည့်စရာဇာတိဟောဒီဇာတိကဘာဇာတိအပေလေးပါဇာတိရော အပေလေးဘုရားတိပါဗျာ ယကမ္မဘဝပြည့်စုံဘဝကအကုသိုလ်ကံပြုရင်အကုသိုလ်ကံပြုတော့ပါပါအကုသိုလ်ကာယကဝစီကမနောကယော ကာယကဝစီကမနောကတို့ပါဗျာ အကုသိုလ်နော်အကုသိုလ်ကာယကသုံးပါအကုသိုလ်ဝစီကလေးဝစီကလေးပါအကုသိုလ်မနောကသုံးပါအဲ့ဒီကဒုစရိုက်10ပါးလို့ပြောတယ်နော် ဓမ္မဗျာ အဲ့ဒီကံရည်တတ္တဝါတွေဘယ်သွားရအပေလေးပါးဓာတိကိုသွားရယော အပေလေးဘုရားတိကိုသွားပါ အပေလေးပါးဓာတိကိုသွားရဟုတ်ပြီလားဟေးဗမာလူရှင်းရှင်းပြောတော့မကောင်းတာလို့မမာနာပြောမကောင်းတာကြာရဲ့အဲ့ဒါပါလေအကုသိုလ်လမ်းကြီးပါလေပါလား အာဟုတုလမ်းကြီးပါဗျာ အကုသိုလ်လားအကုသိုလ်ကံပြုတော့ဘဝပြည့်စရာသာတိအပေလေးဖို့သာတိပြော အပေလေးဘုရားတိသွားပါဗျာ အဲကြောင့်အကုသိုလ်ကံတရားရပါရဲ့လားအကုသိုလ်ကံပြုရင်အပေလေးဖို့သွားရမယ်ဒါကြောင့်သူ့ကိုဘာခေါ်ပါလဲလေးဖို့လား အပေလေးဘုလမ်းပါဗျာ ဘာလားလဲ အပေလေးဘုလမ်းပါဗျာ အပေလေးဖို့လားအပေလေးဖို့လားကဘယ်သူတွေလိုက်တယ်အကုသိုလ်ကံပြုတဲ့သူတွေပြော အာဟုတုကပြုတဲ့လူတွေပါဗျာ အေးအကုသိုလ်ကံပြုတဲ့သူတွေကဘယ်သွားရမှာ အပေလေးဘု အပေလေးကိုသွားရမှာအပေဇာတိရကြနော် ပါဗျာ ဟုတ်ပြီဒီတော့မကောင်းတာကြံမမာနာလုံးမဟုတ်တာပြောအဲ့ဒါအကုသိုလ်ကံပြုတဲ့ပုဂ္ဂိုလ်တွေပဲပါတယ်မကောင်းတာကြံမမာနာလုံးမဟုတ်တာပြောအဲ့ဒီပုဂ္ဂိုလ်တွေပါတယ် အာဟုတုက အကုသိုလ်ကံပြုတဲ့ပုဂ္ဂိုလ်တွေနော် ပါဗျာ အကုသိုလ်ကံပြုတဲ့ပုဂ္ဂိုလ်တွေဆိုတော့ဘဝပြည့်စရာသာတိဘာမှအပေလေးကိုဟုတ်ပြီလားအပေလေးကိုအပေလေးပါဇာတိရမယ်အပေလေးပါဇာတိကဘာလဲ ငရဲပိဋ္ဌာတိဋ္ဌာသူတကယ်ပါဗျာ ငရေတတိသပိဋကအတုလကေအပေလေးပုံဟုတ်ပြီလား မှန်ပါဗျာ အပေဆိုတာပါအပအယအပါယကအပေလို့ပြောင်းတယ်ချမ်းသာကင်းတဲ့ဘုံတဲ့ရော ချမ်းသာကြီးတဲ့ပုံပါဗျာ အဲ့ဒီအပေလေးကိုဟုတ်ပြီလားတိဋ္ဌံဘဝရောက်ပါမယ်တိဋ္ဌံဘုံရောက်ပါမယ်ငရေဘုံရောက်ပါမယ်ပိဋ္ဌာဘုံရောက်ပါမယ်အတုရကေဘုံရောက်ပါမယ်ဟုတ်ပြီလားချမ်းသာမပြုတ်ပြလောက်တဲ့ချမ်းသာခြင်းနဲ့ပါပါလို့ရှိတယ်ဟုတ်လားအားကြောင့်ချမ်းသာကင်းတဲ့အပေဘုံလို့ခေါ်ပါတယ်အာဟုတုပြုတဲ့ပုဂ္ဂိုလ်တွေအပေလေးဘုံလိုက်နေတာပဲရော အာဟုတုပြုတဲ့ပုံကူတွေပဲဘိဗုလ်လမ်းလိုက်နေတာပါပဲဗျာ
Belan like that. Belebo lama be. A belebo like that. Not a gaji. Dana Dila. Hawala. You the Bobo. Dana Dila. You the Bobo. You Bobo. Belan like that. You Bobo. Lubo namo lama be. Dana Dila. You the Bobo. Lubo namo lama be. Awa Isya Sadi. Awa Isya Sadi ba be. Awa. Abina. Kama bawa kandiya. Agani. Dana Pidure Dila Sofia. Eri Dana Ludila Sofia Bobo Yaro. Dana Dila. You the Bobo Yaro. Lubo Napolan Laita. Dana Dila Bude Bobo Jaro Lubo Nabo Namo Laita ba be. Ela Laita. Lubo Nabo Lama be. Lubo Napo Lani Laita. Hobila. Dana Ila. Dana Lude Dila Sofia. Adira Gajara Beba. Lubo Luzadi. Yapide. Amamo Nabo. Nazadi. Yawari. Hobila. Bawa Isya Sadi bae. Are bale. Awa Isya Sadi ba be. Dana Lulo Nadi Yawari. Hobila. Tawari ma Nadu Kane Jami Mula Ayena. Lubi ma Dana Ba Dana Tuve. Dana luge ba be. Dana ne Luyawa. Dana Ba Dana Tuve. Tawari ma Nadi Bali Babi. Jami ni Babi. Napu ma Babi Jami. Hobila. Kaya. Dana Lubi Piante Napo Yoke. Dana lubi piante Nabo yawa be. Dila Saye. La sao ye. Lubo Nabo Mapite. Lubo Nabo ma pit ba be. Bajo. Dila Sound Ju. Hobila. Dila Sound Ju. Lubo Nabo Mapite. Arana. Adi Sejila. Dana Dila. Dana Dila. Yuduma. Vaya Lunana. Dana Dila. Yuduma. Vaya Lunana. Sola. Dana Dila. Yuduma. Vaya Lunana. Dana Dila. Yuduma. Vaya Lunana. Maya Laya. Dana Dila. Dana Dila. Chana Biluye. Dila Zoye. Lubo. Napouli Jabda. Now the Buddha. When they told it that they got Shumani Ramare, Tamata, when they told it Shumanara, Tamata, say ye Yoya Shumina, Tamata for Say the Unia Tunica Tamata. say ye Yoya, say ye Yoya Shumina, Tamata for Obira. Keep here, Naja, we Patana for it. Keep here, Nabia, Dimina, or we Patana for it. Will it hold the staff? Okay, now? Amata, easy, Katai Seva, nobody Seva, nobody Seva, Aduba Kamata Seva. Abila, Ababina Kamata Deva, Are Kadigula Bena, Seduda, Wawata, so we are. Kamata Kamata, upon this,
အဲ့ဒီတော့ယောဂီနာထင်းပဲသိတယ်လာရတော့ယောဂီတို့ရှုမှတ်နေကြဖြစ်တဲ့ဝင်လေထွက်လေရှုမှတ်ခြင်းယောဝင်လေထွက်လေရှုမှတ်ခြင်းပါဗျာဝင်လေထွက်လေစိတ်ငြိမ်အောင်ရှုတဲ့ဤကသမထဤခေါ်ယောဝင်လေထွက်လေစိတ်ငြိမ်အောင်ရှုတဲ့ဤကသမထဤခေါ်ပါတယ်ဗျာသမထဤဟုတ်ပြီလားဟုတ်ပါဗျာဝင်လေထွက်လေဖြစ်ဖြစ်ကိုသိအောင်ရှုတာကြဝိပဿနာလို့ခေါ်ပါတယ်ဝင်လေထွက်လေဖြစ်ဖြစ်ကိုသိတာကြဝိပဿနာနည်းလို့ခေါ်ပါတယ်ဗျာမှန်ရလားဗျာဝင်လေထွက်လေသမထအနေနဲ့ရှုလေရဝိပဿနာအနေနဲ့ရှုလေရဟုတ်ပြီလားဗျာဒါပြည့်စုံကြည့်လိုက်စိတ်ရည်ယုံများရှုနေတာသမထခေါ်ပါသည်သမထခေါ်ပါသည်စိတ်ငြိမ်ုံများရှုနေကသမထခေါ်ပါသည်စိတ်ငြိမ်ုံများရှုနေကသမထခေါ်ပါသည်စိတ်ငြိမ်အောင်ရှုမှတ်ပေးတယ်သမာဓိရလုပ်တယ်ဟုတ်ပြီလားသမထနောက်တစ်ဆင့်တည်းလိုက်အဲ့ဒီဝေလေတွက်ရဲ့ဖြစ်ချက်ကလေးကိုသိလာသိအောင်ရှုမှတ်တာကြတော့ဝိပဿနာခေါ်ပါတယ်ဒီဝေလေတွက်လေးကိုသိအောင်ရှုမှတ်တာတော့ဝိပဿနာခေါ်ပါတယ်ဗျာဒါပြည့်စုံကြည့်မယ်ဗျာဖြစ်ပြည့်နေဗျာရှုနေတာဝိပဿနာခေါ်ပါသည်ဝိပဿနာခေါ်ပါသည်ဖြစ်ပြည့်နေဗျာရှုနေတာဝိပဿနာခေါ်ပါသည်ဖြစ်ပြည့်နေဗျာရှုနေတာဝိပဿနာခေါ်ပါသည်မှန်လားဗျာသမထတဲ့ရှုဘွားထုတ်နေတဲ့ပုဂ္ဂိုလ်တွေကြတော့ဇာတရားရတယ်ယောသမထအားထုတ်ရင်ဇာတရားရဇာတရားရရင်ဗျမဘုံရောက်ယောဇာတရားရရင်ဗျမဘုံရောက်တဲ့တိုင်းကြောင့်ဗျမဘုံလမ်းကဘာလားလဲသမထခေါ်တာပါပဲယောသမထပွားနေရင်ဘယ်ရောက်မှာတော့ဗျမဘုံရောက်ယူပါ16ပုံအာယူပါ4ပုံဟောလေတော့ဗျမဘုံနဲ့ဆက်ခေလာကနေသွားမယ်ဇာလန်းကနေသွားမယ်ဇာရအောင်သမထအားထုတ်တယ်ဟုတ်ပြီလားအပြည့်စုံကြည့်လိုက်သမထကဝါတုမရောက်ရမြမာလာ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 ဘုရားရှင်ချက်ရသော်ဘုရားဘုရားပွင့်ပြီးကဆုံလာပြီးဗုဒ္ဓတဲ့ဘုရားပွင့်ပြီးဆိုတော့ရသော်ဘုရားသဟပတိပြမလာရောက်ပြီးရှောက်ရှားတော့ပါရှင်ဘုရားကိလေသာတွေပါပုဂ္ဂိုလ်များလည်းရှိပါသေးတယ်ဘုရားအဲ့ဒီပုဂ္ဂိုလ်တွေတရားဟောပေးပါနာမဂိနာဗျာမေနာဆိုတဲ့တာပတိပြမလာရောက်ရှောက်ရှားတော့ပါမြတ်စွာဘုရားကတရားဟောဖို့စိတ်ကူးလိုက်တယ်ဘယ်သူဟောရရင်တော့မလဲအာလာရယသိတရားဟောရရင်ကောင်းတယ်သူဟောအာလာရယသိဘုရားမပြည့်တယ်ခွန်တဲ့ရဲ့အလိုကဇန်တရားတွေသမထတရားတွေရှိဖို့အထုဇန်နေရပြီအရူပဗျမဘုအာကိပညာယရဏဘုံကိုရောက်သွားတယ်ရောက်ဘယ်ဘုံရောက်သွားဘာတရားအထုသမထ
တရားအားထုတ်ပြောသမထအားထုတ်လို့ဇံမရဘူးအာတိစညာယရဏဇံရရောအာတိစညာယရဏဆိုတဲ့အရူပဗြဟ္မာဘုံရောက်တော့ရသော်ဗျာအရူပဗြဟ္မာဘုံဇံတို့နဲ့တက်သွားတော့လေဥတုစဉ်ဖြစ်တက်ဟုတ်လားအရူပဗြဟ္မာဘုံအရူပဗြဟ္မာရဲ့တရားနာမပါဘူးဘုရားဟောဖို့မျက်စိမပါဘူးရုပ်တရားမရှိဘူးပြောတယ်ရုပ်တရားမရှိတဲ့ဘုံပါရလာရရုပ်တရားမရှိတဲ့နာတရားမြတ်တဲ့နေတဲ့ဘုံဆိုတော့မြတ်စွာဘုရားကအရူပဘုံနဲ့တရားဟောလို့ရတရားရနိုင်တဲ့နာမရှိဘူးဘုရားဘုန်းနိုင်တဲ့မျက်စိမရှိဘူးရုပ်တရားဆိုဘာမှမရှိတဲ့အရူပဘုံမှာဒီတော့ဗါရမြတ်စွာဘုရားကပရတိတောဝတ္တအာလာရောတဲ့အာလာရယတိအရှုံးကြီးရှုံးပြီလို့မှန်ရလားအာရှုံးသွားတာမဲ့တရားဖို့တရားမရဘူးရှုံးသွားပြောအတို့ယောဂီများကအာလာရဗြဟ္မာကြီးနဲ့နိုင်ရှင်အာရဗြဟ္မာကြီးကအရူပဇာတိရပြီးတော့အရူပဗြဟ္မာကိုတက်သူ့ကိုလိုက်ပြီးတရားဟောလို့ရတယ်ဟုတ်ကလားသူ့ကိုလိုက်ပြီးဝိပဿနာဟောလို့ရမရတော့ဘုယောဂီများကဝိပဿနာတရားဟောလို့ဆရာတော်ကတရားဟောပြပြီးသူယောဂီတွေတရားအားထုတ်လို့ရသေးတယ်ဟုတ်ပြီလားအာလာရနဲ့စာရင်တူသေးတယ်ရောနာမြတ်စွာဘုရားအာလာရယတိကတော့ပွင့်တော်သွားရှာပြီ9 ရက်ကပွင့်တော်သွားငါဖရာတရားမဟောလိုက်ရဘူးတရားမနာလိုက်ရဘူးနောက်တရားဆက်လိုက်ကြည့်ဥဒကယတိဘယ်သူကလဲဥဒကယတိတရားဟောမယ်လို့လိုက်ပြီးဥဒကဘယ်ရောက်နေလဲဘုရားအကြည့်လိုက်မှန်ဘုရားကြည့်လိုက်တော့ဥဒကယတိကမဏိညာကမှတွယ်တော်သွားပြီးတော့နေဝဝိတာနာတရားရဏဆိုတဲ့အရူပဘုံထိတ်ဆုံးကဘုံကိုရောက်ဘယ်ဘုံအရူပဘုံထိတ်ဆုံးကဘုံကိုရောက်သွားပြီဟုတ်ပြီလားပါရဇိတောဝတ္တဥဒကောတဲ့မြတ်စွာဘုရားဥရကရနေတဲ့အရှုံးကြီးရှုံးကြီးငါဖရာတရားငါဘုရားဟောမယ်သစ္စာလေးပါးတရားကိုနာကြားရတော့ဟုတ်ပြောသစ္စာလေးပါးတရားကိုနာကြားရတော့ဥဒကယတိအရှုံးဘာဖြစ်လို့ဥဒကယတိကနေဝတိနာနာတိနာရဏဆိုတဲ့အရူပဇာရအောင်အထုတ်ထားတဲ့ဟုတ်ကိုယ်လိုရခါကြတော့အရူပဘုံနေဝတိနာနာတိနာရဏဘုံကိုတည့်ရောက်သွားပြီတရားနာနိုင်တယ်နားမရှိဘူးတရားပြုနိုင်တယ်မျက်စိမရှိဘူးမှန်ရလားရုပ်မရှိနာသက်ရှိတဲ့ဘုံကိုအရူပဘုံကိုရောက်အဲကြောင့်ဒီယောဂီတိုင်းပြန်ဆိုကြည့်လိုက်သမ္မထရာဘွားသူတော်တိမပြေမာလာသမ္မထရာဘွားသူမတော်ရပြေမာလာမယလာယသမထရာဝါတုပတော်ရပြမလာအဲ့ဒါပြမဘုံပန်းကြီးပါလေဗျာခဏလေးကြည့်တော့အပေဘုလလူဘုလဘုလပြမဘုလပြောအပေဘုံလလူဘုံနာဘုံလပြမဘုံလတို့ပါဗျာပြမဘုလဘယ်နှလားရှိပါ3 လပါဗျာ3 လရှိပါနောက်ပါနိဗ္ဗာန်လရောနိဗ္ဗာန်လပါဗျာနိဗ္ဗာန်လဆိုတော့တို့ယောဂီများဘယ်ကနေသွားရပါလဲနိဗ္ဗာန်ဝိပဿနာကနေသွားရပါလိမ့်မယ်ရောဝိပဿနာကနေသွားပါဗျာဝိပဿနာလည်းဘယ်ကသွားမလဲ
နိဗ္ဗာန်တော့ဝိပဿနာလမ်းကနေပါရမယ်ဟုတ်ပြီလားဝိပဿနာရှုမှတ်ပြီးသွားရင်နိဗ္ဗာန်ကိုရောက်တယ်ရောက်ဝိပဿနာရှုမှတ်ပြီးသွားရင်နိဗ္ဗာန်ကိုရောက်ပါမယ်ဗျာမှန်ရရောပါဗျာရှင်းဟောရှင်းရှင်းပါတယ်ဗျာအဘောဘောပါရဒီဝိပဿနာရှုပွားရဲ့ပြပါဘုံလားနိဗ္ဗာန်ကိုလိုက်တာဖြစ်ပါတယ်နောက်ဆုံးဘိဗ္ဗနိဗ္ဗာန်ရောက်ပါရောက်နောက်ဆုံးဘိနိဗ္ဗာန်ရောက်ပါပါဗျာရောက်ပါတော့နိဗ္ဗာန်ရောက်ပါပါဒါပြီးဝိပဿနာရှုမယ်ဆိုဝိညာဉ်ယောသာသာယရဏဖာတာဝိဒနာတို့ပါဗျာအဋ္ဌကလုံးပါသဝဲကြီးထောက်ကြတယ်ဟုတ်ပြီလားရောင်ရပြီကိုရုပ်ပြီးရုပ်အားရရှိပါမယ်ဝိညာဉ်နာယောသသာယရဏဖာတာဝိဒနာတို့ပါဗျာခန္ဓာနဲ့ပြောတော့ခန္ဓာ၅ပါးရှုရမှာဟောပြောပါရှုရခန္ဓာ၅ပါးရှုရမှာပါဗျာခန္ဓာ၅ပါးကဘာလဲပေါင်းကြရခံစားမာတာပြုရင်တိဝေငါဧခန္ဓာပြန်ပေါင်းပြန်ခံစားတိငါဧခန္ဓာပါဟုတ်ပြီလားသူ့အဓိပ္ပာယ်ပေါ်ရတယ်အောက်ပြန်ဆိုတာယူမဲ့ခန္ဓာပေါင်းပြန်ဆိုတာယူမဲ့ခန္ဓာပေါင်းပြန်ဆိုတာယူမဲ့ခန္ဓာခံစားဆိုတာဝေဒနာခန္ဓာဝေဒနာခန္ဓာခံစားဆိုတာဝေဒနာခန္ဓာခံစားဆိုတာဝေဒနာခန္ဓာမတ္တဆိုတာဒီရဲ့ခန္ဓာဒီရဲ့ခန္ဓာမတ္တဆိုတာဒီရဲ့ခန္ဓာမတ္တဆိုတာဒီရဲ့ခန္ဓာပြုရင်ဆိုတာပြုရင်ဆိုတာသင်္ခါရခန္ဓာသင်္ခါရခန္ဓာပြုရင်ဆိုတာသင်္ခါရခန္ဓာပြုရင်ဆိုတာသင်္ခါရခန္ဓာဟုတ်ပြီလားပြုရင်ဆိုတာသင်္ခါရခန္ဓာဟုတ်တယ်နော်တိဝိညာဉ်ဆိုတာဝိညာဉ်နဲ့ခန္ဓာဟုတ်ပြီလားခန္ဓာ၅ပါးရှုမှတ်ပါရတာတဲ့နော်တို့ယောဂီရဲ့ခန္ဓာကပေါ်လာတဲ့ဝင်လေယုတ်ထွန်းလေယုတ်ထိုင်ယုတ်ထိယုတ်ရပ်ယုတ်ရွာယုတ်အိမ်ယုတ်ဒီယုတ်တရားတွေဖြစ်ဖြစ်နဲ့အောင်ရှုမှတ်တာဝိပဿနာရှုတာပါပဲပြောဒီယုတ်တရားတွေဖြစ်ဖြစ်ဖြစ်အောင်ရှုမှတ်တာဝိပဿနာရှုတာပါပဲဗျာဟုတ်တယ်ကယောဂီရဲ့ခန္ဓာတွေကနာရာခြင်းညာကြိုက်တာခဲတာအောက်မှာကောင်းတာမကောင်းတာခံစားရဝေဒနာတွေရှုမှတ်တော့ဝေဒနာခန္ဓာရှုမှတ်တာပဲယောမှတ်သားတဲ့ပညာတရားတွေကိုရှုမှတ်တော့သိဉ္ဇခန္ဓာရှုမှတ်တာပဲမှတ်သားတဲ့သိဉ္ဇခန္ဓာတရားလေးတွေရှုမှတ်တော့သိဉ္ဇခန္ဓာရှုမှတ်တာပါပဲဗျာပညာရှိတော့သိဉ္ဇခန္ဓာပေါ့ဗျာယောပညာရှိတော့သိဉ္ဇခန္ဓာပေါ့ဗျာဟောလောဘစိတ်ဒေါသစိတ်မောဟလောဘဒေါသမောဟအလောဘအဒေါသစသဖြင့်စေတသိက်တွေရှုတာကြတော့စေတသိက်တွေကိုဖြစ်ပြနေအောင်ရှုတာကြသင်္ခါရခန္ဓာရှုကြည့်တာယောစေတသိက်တွေကိုဖြစ်ပြနေအောင်ရှုတာကြသင်္ခါရခန္ဓာရှုတာပါဗျာသင်္ခါရခန္ဓာရှုနေတာပဲဟုတ်လားနောက်တော့စိတ်ကလေးတွေရှုမှတ်တော့ဝိညာဉ်နဲ့ခန္ဓာရှုမှတ်တာပါပဲပြောလိုက်စိတ်ကလေးတွေကိုရှုမှတ်တော့ဝိညာဉ်နဲ့ခန္ဓာရှုမှတ်တာပါပဲဗျာဟောစိတ်စဉ်းစားစိတ်အတွေးစိတ်ဟုတ်ပြီလားလူချင်းစိတ်စိတ်ဆိုးစိတ်ပြည့်စိတ်ပြေဝေစိတ်ပြန်လွင်တဲ့စိတ်ဘူပါတဲ့စိတ်ဒ
तो तेरी तरह दिया रोला सही ते युग ठोक जा और ना ऐडी लो ते युग ठोक जा रे सही माना में फिर शुरागा विपदना विज्ञान ने खाना यो भागना विज्ञान ने खाना बाबा विज्ञान ने खाना शुभ के भाई मायला इधर जाओ ओगो चारा भैया ये सही टाइम नो बात है शुभ को सुबीरा तो योगी यार शुभ से यार के बना होला वे ने शुभ ने से थोड़े शुभ से या वे ले शुभ ने से फले शुभ ने से बाबा है ये से के लिए को छिछिए तो ये औशुआဟုတ်ပြီလားနောက်တစ်ခါပါလေမြင်စေကြားစေနာစေစားစေတွေ့ကြည့်စေဟုတ်ပြီလားအဲ့ဒီအပြင်အဲ့ဒီစိတ်ကြီးရှုမှတ်တယ်ရှုမှတ်လို့လည်းမရဘူးလားရပါတယ်ဗျာအခန္ဓာရှုတာဝိညာဉ်နဲ့ခန္ဓာရှုနေတာပြောဝိညာဉ်နဲ့ခန္ဓာရှုနေတာပါဗျာလောဘစိတ်ဒေါသစိတ်အလောဘစိတ်ဘောဟစိတ်အလောဘစိတ်အဒေါသစိတ်ဟုတ်ပြီလားတွေ့တော်စိတ်အတွင်းဧည့်သည်စိတ်6ပါးရှိလို့လေဖြစ်ဖြစ်မြင်ရင်ဝိပဿနာဖြစ်ပါရောဖြစ်ပြမြင်ဝိပဿနာဖြစ်ပါတယ်ဖြစ်ပြမြင်ဝိပဿနာခန္ဓာနဲ့ပြောတော့ဘာခန္ဓာရှုတာဝိညာဉ်နဲ့ခန္ဓာပြောဝိညာဉ်နဲ့ခန္ဓာပါဗျာစိတ်ကိုရှုတာဝိညာဉ်နဲ့ခန္ဓာပဲဟုတ်ပြီလားအဲ့တို့ရောက်ရတဲ့ပြောလို့ရင်းပြီးပါဟုတ်ပြီလားအဲ့ဒါကြောင့်ဝိညာဉ်နဲ့ခန္ဓာရှုမှတ်နေတာကြတော့ဖြစ်ပြနေတာဝိပဿနာတဲ့ဒါကြောင့်ဝိပဿနာဘာလို့မသွားရနိဗ္ဗာန်ဝိပဿနာဟုတ်ပြီလားလိုက်ဆိုကြည့်ဝိပဿနာဘဝတုမာဘဝရာနိဗ္ဗာန်နိဗ္ဗာန်ဝိပဿနာဘဝတုမာဘဝရာနိဗ္ဗာန်ဝိပဿနာဘဝတုမာဘဝရာနိဗ္ဗာန်မှန်ရလားမှန်ပါဗျာသူကြတော့ပဋိစ္စသမုပ္ပါဘယ်ကနေသွားတာတော့ဝိညာဏယောသလာယနာအတ္တဝေဒနာဒီပစ္စုပ္ပန်အကျိုးတရား၅ပါးတဘာဝရှုပြီးခန္ဓာ၅ပါးတဘာဝရှုပြီးရင်ဘာဖြစ်မလဲဝေဒနာတိရောဓတဏ္ဍာတိရောဓပြောလိုက်ဝေဒနာနိရောဓတဏှာနိရောဓပါဗျာဝေဒနာချုပ်ရှင်းကြတဏ္ဍာချုပ်တဏ္ဍာချုပ်ရင်တဏ္ဍာနိရောဓနိဗ္ဗာန်ပြောတဏှာနိရောဓနိဗ္ဗာန်ပါဗျာတဏ္ဍာချုပ်ရှင်းပြီးအဲ့ဒါနိဗ္ဗာန်ပါပဲဒါပြင်သူယောဂီတို့ကဘာရှုရမလဲတဏ္ဍာချုပ်အောင်ရှုရပြောလားတဏှာချုပ်အောင်ရှုရမှာပါဗျာဘာချုပ်အောင်ရှုရမှာလဲတဏှာချုပ်အောင်ရှုရမှာတဏ္ဍာချုပ်အောင်ရှုရမယ်ဟုတ်ပြီလားဒီတဲ့ဖြစ်အောင်ပြောခန္ဓာ၅ပါးဖြစ်ဖြစ်ရှုရမယ်ခန္ဓာ၅ပါးဖြစ်ဖြစ်ရှုရမှာပါဗျာပြောလဲဘာရှုရမလဲခန္ဓာ၅ပါးဖြစ်ဖြစ်ရှုရမှာပါဗျာဒါဖြင့်ခန္ဓာ၅ပါးဆိုတာတခြားလားယောဂီရဲ့ခန္ဓာမှာရှိတာယောဂီရဲ့ခန္ဓာမှာရှိပါတယ်ဗျာခန္ဓာ၅ပါးဆိုတော့ပရိစ္ဆေသမုပ္ပါဒ်ဘောထဲမှာလားယောဂီရဲ့ခန္ဓာထဲမှာခန္ဓာထဲမှာပါဗျာခန္ဓာ၅ပါးကိုရှုတယ်ဆိုရင်စာခန္ဓာရှုရမှာယောဂီရဲ့အရှိခန္ဓာရှုရမှာအရှိခန္ဓာရှုရမှာပါဗျာဘာရှုရမှာလဲအရှိခန္ဓာရှုရမှာတဲ့ဟုတ်ရဲ့လားအဲ့ဒီလိုရှုသွားကြတော့ခန္ဓာရှိရှုမှဝိပဿနာပွားတဲ့ပုဂ္ဂိုလ်တွေကနောက်ဆုံးတော့ဘယ်ရောက်သွားတာလဲနိဗ္ဗာန်ရောက်တယ်လားနိဗ္ဗာန်ရောက်ပါတယ်ဗျာရောက်တာတော့နိဗ္ဗာန်ရောက်ပါတယ်ဗျာနိဗ္ဗာန်ရောက်တာတော့ပြန်ပြီးတော့ဆိုလိုက်ဝိပဿနာဘဝတုမာသောအယနိဗ္ဗာန်နိဗ္ဗာန်သောဝိပဿနာဘဝတုမာဘာယာနိဗ္ဗာန်ဝိပဿနာဘဝတုမာဘာယာနိဗ္ဗာန်မှန်ရလားမှန်ပါဗျာအေးပြန်
ပြီးတော့ပေါင်းကြည့်လိုက်တော့လမ်းကဘယ်နှလား ဒီလမ်းပါဗျာ တေဘုလားလူဘုနတ်ဘုလားဓမ္မဘုလားနိဗ္ဗာန်ပြန်ပြော အမေလေးဘုံလားလူဘုံနတ်ဘုံလားယမဘုံလားနိဗ္ဗာန်လားလို့ပါဗျာ မာယာနာ မှန်ပါဗျာ ဒါဖြင့်အပယ်လေးကိုလမ်းဆိုတာဘာပါလဲအာဟုဆိုပြုတဲ့ပုဂ္ဂိုလ်တွေကဘယ်လမ်းလိုက်တာ ဘယ်ဘုံလမ်းလိုက်တာပါဗျာ ဟုတ်ပြီလား မှန်ပါဗျာ ရာဇိုကြီးလားအာဟုဆိုတာ အာဟုတုကံ ပြုသူမ ပြုသူမ သွားရအပယ်လမ်း အာယပေလံအာဟုတုကံပြုသူမသွားရပေလံအာဟုတုကံပြုသူမသွားရပေလံ အာဟုဆိုတာပြုသူမသွားရအပယ်လမ်းဘဝဖြစ်เสียဇာတိဟုတ်လားပြောလိုက် ဘဝပြည့်စရာဇာတိပါဗျာ အေးနောက်တစ်ခုပါရဟာနောက်တစ်ခုကဘာလမ်းနဲ့လူတို့ငါပြောလူဘုနာဝရကဘာပြုတဲ့ပုဂ္ဂိုလ်တွေလိုက်သွားရပါရောက်သွားမှာတော့ဒါနာသီလဟုတ်ကလားဒါနာသီလပြုတဲ့ပုဂ္ဂိုလ်တွေလူဘုနာဘုံနာကိုလိုက်တာဖြစ်ပါလေဒါပြည့်လိုက်စေဒါနာသီလ ဒါနာသီလ ပြုသူမ ပြုသူမ သာနာလူနာနာ ဘာယလူနာတံဒါနာသီလပြုသူမဘာယလူနာတံဒါနာသီလပြုသူမဘာယလူနာတံ ဟုတ်ပြီလားဗျာ ပါဗျာ ယမဘုံလိုက်ကြတော့ဘယ်ပုဂ္ဂိုလ်တွေလိုက်တာသမထဘုံကားတဲ့ပုဂ္ဂိုလ်တွေသမထရှုမှတ်တဲ့ပုဂ္ဂိုလ်တွေယမဘုံလမ်းကိုလာတယ်ဒါရဆိုကြည့်မယ်သမထက သမထ ဘဝဘုံမှာ ဘာသူမ သွားယမလာ ဘာယမလံသမထကဘာသူမဘာယဗျမလံသမထကဘာသူမဘာယဗျမလံ ဝိပဿနာ ဝိပဿနာ ဘဝဘုံမှာ ဘာသူမ သွားယနိဗ္ဗာန် ဘာယနိဗ္ဗာန်လံဝိပဿနာဘာသူမဘာယနိဗ္ဗာန်လံဝိပဿနာဘာသူမဘာယနိဗ္ဗာန်လံ ဝိညာဏယုတ်တရကဖတ်တဝေဒနာပြစ္ဆုတ်ကအကျုံး၅ပါးတရားတနည်းပြောခန္ဓာ၅ပါးတရားရှင်းမှသွားတော့ဝေဒနာချုပ်ပြီးတဲ့နောက်ကတဏှာဥပါဒကံဒီကိုမချုပ်ဘူးလား ဟုတ်ပါတယ်ဗျာ ဒါဖြင့်အဲ့ဒီဝေဒနာနဲ့တဏှာကြားကနေဝိပဿနာဉာဏ်ဝင်ရှုမှတ်လိုက်တော့ဝေဒနာပြည့်စရာတဏှာမဖြစ်တော့ဘဲနဲ့ဝေဒနာနိရောဓတဏှာနိရောဓဖြစ်ပါတယ်ဗျာပြော ဝေဒနာနိရောဓတဏှာနိရောဓဖြစ်ပါတယ်ဗျာ ဝေဒနာနိရောဓတဏှာနိရောဓဝေဒနာချုပ်ရင်တဏှာချုပ်တယ်တဏှာနိရောဓနိဗ္ဗာန်တဏှာချုပ်ခြင်းဒီနိဗ္ဗာန်ပါပဲလို့ဧတနာအရနဲ့တို့ယောဂီကအတိချာပြရခြင်းဖြစ်ပါလေဗျာအဲကြောင့်အခုလမ်းလေးတွေကိုပတ်သက်ကြရတော့တို့ယောဂီကကိုကြက်ရလမ်းကိုလိုက်လိုက်ပဲကြက်ရလမ်းတွားရပဲဟုတ်ပြီလား မှန်ပါဗျာ ဆိုကြည့်လိုက်ကြက်ရရွေးချယ် ခြေရာရွေးချယ် လမ်းလေးတွေ ဉာဏ်လေးတွေ ကောင်းွယ်ရောက်ဖို့မှာ အောင်းွယ်ရောက်ဖို့မှာ ကြက်ရရွေးချယ် ခြေရာရွေးချယ် လမ်းလေးတွေ ဉာဏ်လေးတွေ ကောင်းွယ်ရောက်ဖို့မှာ ကောင်းွယ်ရောက်ဖို့မှာခြေရာရွေးချယ်ဉာဏ်လေးတွေကောင်းွယ်ရောက်ဖို့မှာကြောက်ရာရွေးချယ်လမ်းလေးတွေကောင်းွယ်ရောက်ဖို့မှာ မှန်ရလားဗျာ ပါဗျာ ကြက်ရရွေးချယ်
appelle Bogna, Lubogna, Bogna, Piama Bogna, Neighbana Zuela, Lidwega, Jaya, Yuchiro, Neighbana, Nexus, to Yogi Yamalo, we Baba, Shiva, Yama, Kiparia. Aja, Tara, Manamia, Dominia, Sega, we are at the Yogi Rosin, Bondoni, Ima, Dama, Devana, Dama, Devana, we Badana, Shumaka, Toga, Choni, Yogi, and Levando, Igamadri, Yoga, and Java, Zigo,
Asyama Tuhe Dhamma Buddha Buddha Bhagaye Azudana Namyodaya